ငါမျိုးမှာစစ်ကောင်ကြီးကလမ်းတိုင်းနေရာတိုင်းအားလည်းရှိပါတယ်။နောက်ပြီးကြတော့တခါဆိုင်ဒီဆိုင်ဒီမှာဆိုလဲသူတို့လိုချင်တာကိုလာရောက်ကြည့်ရှုပြီးသွားပါတယ်။အရာအလုံးကိုရှေ့ဆက်ပြီးဘလို့ရင်ဆိုင်ပြီးလောက်ပိုင်းစားတော့အောင်မသိပါဘူး။ရှေ့ဆင်ကတော့မုံရမျိုးမှာတော်လေးကိုခက်ခဲကြတဲ့ဆိုတော့ねသွားရည်လာရည်အစရောင်းရွယ်ရည်အစရာရာကိုခက်ခဲပြီးတော့ရပ်တန့်နေပါတယ်။ဘာမှလည်းအဆင်ပြေမှုမရှိပါဘူး။ဒီစစ်သားရဲတွေကိုကြောက်ပြီးတော့အဲကုန်းဆိုင်နေဘယ်လိုလဲဖွင့်ရရတော့အဲ့တော့ကျွန်တော်တို့ရဲ့တနေ့လုံးတနေ့စားရရလောက်ပိုင်းချပါတယ်ဒီမှာတော့မှမိသားစုဝင်9ယောက်ရှိတယ်ဒါလေး2ယောက်ကလည်းရှိတယ်ဒါလေး2ယောက်ကတော့ကျုံကကြာပန်းလောက်ကင်စားရတာပါဒီမှာတော့တော့ဒီနေ့ဟိုအမိလောက်အား3000ပဲရတယ်3000တောင်မှပုံမှန်လည်းမရှိဘူးဒါပေမဲ့ဒီ3000မှမလို့ရင်လည်းကျမတို့မှစဝတ်နေရမပြေလေလို့လောက်ကင်စားတော့ရတာပဲဒါအရင်နှစ်တွေတော့ဆိုရင်တော့ဒီနှစ်ဆိုရင်လောက်အား9000အနည်း8000အနည်း8000ဒီလည်းရခဲ့တာပါဒီနှစ်ကတော့ကျုံကကြာပန်းအလောက်လည်းမရတော့ဘူးပဲလုတ်ပဲလုတ်လို့တရက်3000ပဲရတာဒါတောင်ပုံမှန်မရှိပါဘူးဒါပေမဲ့လည်းနှစ်တိုင်းရတဲ့ဈေးကိုမျှော်ဖို့နေလို့လေဒီ3000လေးမှမလိုက်ရင်လည်းထမင်းအိုးချက်စားမှမဟုတ်တော့ဒါလည်းလိုက်ရတာပါပဲဒါလေးနှစ်ယောက်လို့အားကလည်း6000ရကွာ6000ရပြီးတော့ကြတော့လေစံတပီက1500နှစ်ပီဝယ်လိုက်တော့ကြတော့ဒီနေ့တာအတွက်တနက်ကိုတပီချက်ရတော့နှစ်ယောက်လို့အားကကုန်တော့နှစ်ယောက်လို့အားကကုန်တော့နောက်တစ်ယောက်လေး3000ကြည့်ပြန်တော့လေစောင်းစီ30တားရဲ400လောက်ပြရတယ်ရင်တော့200ပေါ့အခု400နဲ့ငချောက်5000တန်းလည်းအခု900 800တော့ဖြစ်နေငချောက်လေးစိတ်တားရဲကြံတာဒီလိုညှို့မှုလေးငပီလေးစားလေးတို့ဝယ်ရတာရဲဆိုတော့ဒီနေ့ရဲ့လူအားကလေးကဟင်းကောင်းမပြောနဲ့ကိုငပီငန်ငချောက်ငန်တောင်မှစားဖို့ကမနဲ့ခက်ခဲဒါလည်းလောက်ကပုံမှန်လည်းမရှိဘူးနေ့စဉ်နဲ့အများမရှိတဲ့အတွက်ကခက်ခဲနေပါစားဝတ်နေရတော့တော့ကြက်တဲပါတယ်ကျွန်တော်တော့ဆိုင်ရွယ်ချက်လုပ်ပါတယ်အရင်တော့5000ရပါတယ်အခု2လပိုင်းမှာစစ်ကောင်စီအနာတိတ်ပြီးတဲ့နောက်ပိုင်းမှာတော့2000ပဲရပါတယ်ဗျာအခုလိုနည်းပေမဲ့လည်းမိသားစုစာဝတ်နေရဲ့အခြေအနေကဆက်လုပ်နေရပါတယ်အခုလို2000ရတဲ့အလုပ်ကလည်းနေစဉ်အလုံးမဖြစ်တော့ဘူးဘာဖြစ်လို့လဲဆိုတော့ကဆိုင်ကတွက်လာမှုတွေကိုနေစဉ်စစ်ဆင်းနေရကြောင်းဆိုင်ကပြင်းတဲ့တွေကအပြည့်မထွက်ရတော့ကြောင်းဆိုင်ကပြင်းရတယ်ပါသွားပါတယ်အိမ်မှာမိသားစု4ယောက်ရှိပါတယ်။ကျမတို့ကလည်းအသက်အရွယ်ကြီးပါပြီ။ခုတမိရမွေးတဲ့မိလေးတယောက်လောက်စားပဲရှိပါတယ်။အရင်တော့ဆို5000ရတယ်။အခုတော့2000ပဲရတယ်။အဲကြတော့ကျမတို့အိမ်မိသားစုမှာစားဝတ်နေအဆင်မပြေပါဘူး။ပြီးတော့ကြာကျက်သွန်ကလည်းအရင်တော့ဆိုလို့ရှိရင်ကျက်သွန်တစ်ပိတ်သားသုံးပိတ်သားပေးလိုက်ပါတယ်။ပေးလိုက်လို့ရှိရင်ပြန်ရောင်းရင်1000လုံးရတယ်။အခုကြတော့အဲ့ဒီလောက်ဈေးမရဘူး150 200ပဲရပါတယ်အဲ့ကြကျမတို့မိသားစုဘလို့မှမစားတော့ပါဘူးတူအားကားလာမရတာကုန်သေးနှုန်းကကြတော့အခုစံတပြေအရင်နှုန်းကဆိုလို့ရှိရင်1600ခု1600 1900ပေးနေရပါတယ်ပေးဝယ်ရပါတယ်မိသားစုရှိပါတယ်ကျမတို့မိသားစုမှာစားဝတ်နေရေးခက်ခဲနေသွားနဲ့မရှိရှိတဲ့အလုပ်လေးကုန်းကုန်းတိုင်းမှာလုပ်ရင်းနဲ့အခုစစ်အာဏာကလည်း3000လောက်ရှိဖြစ်နေတော့ဟိုဟာလုံလောက်အောင်လဲ300စားဖို့တောက်ဖို့မပြေလည်ပါဘူးရှင်အဲ့ဒါကြောင့်မလို့ကျမတို့တစ်ရက်ကို5000ရတာဟာကိုအခု2500ရပြီးတော့ပြေလည်အောင်ချက်ပြုတ်စားပြီးလုံလောက်အောင်လှုပ်စားနေရပါတယ်ကျမတို့မိသားစုမှာလောက်ကလည်းကျမတယောက်တည်းပဲဝင်ဝင်ရှိရဆိုတော့ဘလို့မှအဆင်မပြေပါဘူးရှင်လက်ရှိကတရက်စင်းလိုက်300လောက်နားလိုက်တလားကိုလည်းပုံမှန်လာပြအောင်လည်းမစင်းရပါဘူးဒါကြောင့်မို့လို့ဓမင်းနှစ်ဘူးချက်နေရနေတဘူးဘက်ချက်ပြီးတော့မိသားစုတွေလုံလောက်အောင်စားနေရပါတယ်လောက်ကိုလည်းရှေ့ဆက်ပြီးပဲမျောမှပြီးဆက်လက်ပြီးတော့လောက်အောင်မတည်သေးပါဘူးကုလေးကတိနံပွဲုံထောင်ထားတယ်ကုလေးရဲ့ပွဲုံမှာအလုတ်သမား 5-6 ယောက်ရှိပါတယ်ဒ
ဒါရင်အလုပ်အခွင့်ကောင်းတဲ့အချိန်ကတော့တနည်းမှာဆိုလို့ရှိရင်7000 1000ပတ်ဝန်းကျင်ရပါတယ်ဒီနည်းမှာဆိုလို့ရှိရင်တော့ဦးလေးပွဲရုံကအယောင်းဝယ်ဖြစ်တဲ့လောက်နေပါလာပါတယ်တကယ်မရင်ရှူရင်တောင်လူတွေလောက်တာလာပြီးတော့အယောင်းဝယ်လုပ်ကြပါတယ်ဒါတောင်မှသူတို့အယောင်းဝယ်အမြဲတမ်းဖြစ်မနေပါဘူးအကုံစံလေးဖြစ်ပါတယ်။ကုံစံလေးပဲမလို့ဒါမဲ့ဒီအချိန်မှာတော့ရောင်းဝယ်ရတာပါတယ်။ရောင်းဝယ်ရောင်းအားလည်းမကောင်းဝယ်အားလည်းမကောင်းဒါမဲ့အလုပ်သမား3000လောက်တော့ရှိတယ်။ရှိပြီတော့ညာလည်းအဲ့အလုပ်သမားလည်းဒီနေ့ကို2000လုံး2500လုံးပဲရှင်းပြရတယ်။ရှင်းပြရတယ်ဆိုတာကလည်းသူတို့ကိုနှိမ်လို့ရှင်းပြရတာမဟုတ်ဘူး။ဒါမဲ့ဝေစားညာစားပုံစံနဲ့ရှင်းပြရတာကဟိုခတိုင်းလို့ဆိုရင်တော့ဒီနေ့ကို4000 4500ပေးပါတယ်နေ့အတွက်ကိုအခုကတော့2000 2500ပေးရတာကအဲ့လိုရောင်းဝယ်ရမကောင်းလို့ဖြစ်ပါတယ်။ဒါပြီးတော့ညာလည်းကျမတို့ဒီရောင်းအဝယ်ရမကောင်းတဲ့အချိန်မှာကျမတို့မိသားစုလေးနဲ့ဒီအရောင်းအဝယ်လေးကိုရောင်းမယ်ဆိုရင်လည်းဖြစ်ပါတယ်ဒါပေမဲ့လူလူလောက်အားလုံးနေတဲ့အချိန်မှာဒါတရားနဲ့တယောက်ကအခုရိုင်းမင်းတဲ့သဘောမျိုးနဲ့ဝေစားညာသာလောက်ရတာဖြစ်ပါတယ်စစ်ကောင်စီအနာစတဲ့အချိန်ကနေစပြီးအခုအချိန်ထိပြည်သူများကိစ္စအားလုံးကလူလူနဲ့ဓာတ်ရိုက်တက်ဆိုင်တဲ့ကိစ္စလေကြီးတဲ့ဥမာဒါဘန်စနစ်တွေပါရင်လည်း ATM မှာ ATM ဆက်တွေမှာဒါဓာတ်ရိုက်တန်းစီပြီးဆောင်ရတယ်ဒါလူလူနဲ့ဓာတ်ရိုက်တက်ဆိုင်တဲ့ကိစ္စနောက်ပြီးတော့ဒါတားရိုက်လာရေးခက်ခဲတဲ့ကိစ္စဒါလူလူနဲ့ဓာတ်ရိုက်တက်ဆိုင်တယ်ဟိုနောက်တစ်ခုဒီစစ်ကောင်စီကဖိနှိပ်လို့ဟိုဟိုနန်းပြစ်ပြီးဒီနန်းပြစ်ပြီးဟိုသူပါသွားရေးဒီလူပါသွားရေးဆိုတာဒါလူလူကြားမှာအမြင်နဲ့ပြောနေတယ်လူလူနဲ့ဓာတ်ရိုက်တက်ဆိုင်တဲ့ကိစ္စတွေပဲဟိုဘယ်လိုပြောရမလဲဟိုသူတို့အစိုးရဖွဲ့ထဲမှာပဲပတ်ဖြစ်တဲ့ကိစ္စတွေမဟုတ်လူလူကဓာတ်ရိုက်ခံစားနေရတဲ့ကဏ္ဍတွေကလူလူရဲ့နာကျင်ချက်တွေကအရင်ပြင်းတယ်လက်ရှိဒီဘန်စနစ်တွေပြိုလဲနေရရဲ့ဒီကုန်စည်စည်းစိမ်မှုတွေပေါ့နော်ဒီရေချောင်းဆိုရေချောင်းခိုးချောင်းဆိုခိုးချောင်းဒီသွားလာရေးစနစ်တွေတက်တောက်နေတဲ့အခြေအနေမှာဆိုရင်ဒါဟိုသူတို့ကုန်တွေချတင်းသလောက်မချအောင်ပေါ့နော်ဒါသူတို့အလုံးစုံဝင်ငွေကဒါ2000-3000ပတ်ဝန်းကျင်မှာရှိတော့မှာဒါဆိုရင်3000အောက်ပေါ့နော်ဒီကမ္ဘာပတ်ကတက်မှတ်တဲ့ဒါ3000အောက်ဆိုတော့ဒီဆင်းရဲတဲ့အတိုင်းသာဖြစ်နေပြီဖြစ်နေတော့ကြတော့ဟိုပေါ့ဒီကျွန်တော်မွာမှာဆိုလဲရေချောင်းနဲ့ကုန်းချောင်းနဲ့အကူရတယ်ဒါပေမဲ့အဲ့ဒါတွေကလက်ရှိဒါအတိုင်းသာတစ်ခုတည်းသာပြတ်တောက်နေပြီပေါ့နော်ကုန်းချောင်းသွားလိုက်စနေတွေပြတ်တောက်နေတော့ကြတော့ဟိုဒါလူလူကဘလို့နေနေဒါဆင်းရဲတဲ့အကုန်လုံးဆင်းလာကြရင်တက်ဆင်းလာကြရင်ဒါဗမာပြည်မှာစစ်တပ်ကအာဏာသိမ်းတဲ့အာဏာသိမ်းတိုင်းကဒါတိုင်းပြည်ကဆင်းရဲမွဲတွေသွားကြတာပဲဒီလိုမျိုးဖြစ်လာတဲ့အခြေအနေမှာလူလူကလည်းဒီစစ်တပ်အာဏာသိမ်းတာကိုလုံးဝမကြိုက်ဘူးအဲ့တော့လူလူကလည်းမရရတဲ့အနေနဲ့ပြန်တော်လာမှာပဲ